ပြည်သူလက်မခံဘူးဆိုတာနိုင်ငံရေးနဲ့ဒီတိုင်းလူတို့လက်မခံရင်ဘာမှဖြစ်မလဲ။ကြဆုံးပါ။ပြည်သူဒီရခရပြည်သူဒီအရာရာကိုပြောင်းလဲနိုင်ပြည်သူချစ်အောင်ရပြည်သူချစ်ရကတိတည်းပြည်သူမောင်းရလမ်းပေးရမယ်။ဒီအရာကြီး။ငါတို့ဒီကယူပြီးတော့ပြောနေတာမဟုတ်ဘူး။တေချာတွက်ပြီးမှပြောတာ။ဒါပေမဲ့တခုလို့ရှိရဲ့ကျွန်တော်တို့အိမ်မက်တွေစုံဖို့ကျွန်တော်တို့သိဖို့ဒီလေ။စာပေဟောပြောပွဲကတော့ဇန်နဝါရီ2ရက်နေ့ကနေ3ရက်နေ့အထိ2ရက်တာကျင်းပတာဖြစ်ပြီးဒီနေ့မှာတော့ကာတွန်းဆရာ OPJ ကအိမ်မက်ဆွန်အားကောင်းစဉ်နဲ့ဟောပြောခဲ့သလိုဆရာဘေလူးကလည်းမြန်မာပြည်ဏိဒန်းကောင်းစဉ်နဲ့ဟောပြောခဲ့ပါတယ်မြန်မာပြည်ဏိဒန်းကောင်းစဉ်နဲ့မြန်မာပြည်ရဲ့လူငယ်မျိုးဆက်သစ်တွေအတွက်စိတ်သက်ခွန်အားဖြစ်ဖို့အဓိကထားဟောပြောခဲ့တဲ့ဆရာဘေလူးကတော့လက်ရှိတနစ်ပြည့်တော့မဲ့အယက်သားအစိုးရကိုဝေဖန်ဖို့ဟာအချိန်နည်းနည်းစောနေသေးတယ်လို့ဆိုပြီးပြည်သူတွေကိုလည်းနှစ်သက်စုမုံကောင်တောင်းပေးခဲ့ပါသေးတယ်။ဒီချိန်မှာတော့စောပါသေးတယ်။စောပါသေးတယ်။စောပါသေးတယ်။စောပါသေးတယ်ဆိုတာသူတို့လည်းယုံအိနေအားနဲ့အခုကအချိန်အုံလေးနဲ့သွားနေတဲ့ချိန်မှာအိတေရင်သူကပြောင်းကစားရှိသေးတာပေါ့။အိတေရင်ပြောင်းတော့အထားသူကအခုလည်းဒီအထိုင်မကျသေးပါဘူး။အဲ့ဒါလေးတော့ရှိတာပေါ့။အချိန်လေးတော့ယူလို့ရပါဘူး။နှစ်သက်မှာစိတ်သက်လူသက်ဘဝသက်အနာဂတ်သက်အတွေးခေါ်သက်အလုပ်သက်အယူဆသက်တွေနဲ့အသက်သက်ကိုသွားကြပါလို့အဲ့ဒါပြောချင်ပါလား။ပြောင်းလဲချိန်တန်ပြီဆိုတဲ့အတိုင်းခစ်စနစ်ကိုပြောင်းလဲစီခြင်းနဲ့ပြည်သူတွေကမဲပေးခဲ့တဲ့အတွက်အစိုးရပြောင်းလဲသွားပြီမဲ့ပြည်သူတွေအနေနဲ့အနာဂတ်ကိုပြောင်းလဲဖို့ကိုယ်တိုင်လှုပ်ဆောင်ဖို့လိုတယ်ဆိုတဲ့အကြောင်းကိုအဓိကထားဟောပြောခဲ့တာကတော့ကာတွန်းဆရာ OPJ ပါပြည်သူတွေရဲ့မျှော်လင့်ချက်အတွက်အမှုပညာကိုအသုံးချပြီးအစိုးရနဲ့ပြည်သူကိုပေါင်းကူတရားတစင်းဖြစ်အောင်စူးစမ်းရတာပဲဖြစ်တယ်လို့သူကပြောပါတယ်အစိုးရရဲ့လို့ဖြစ်လာတဲ့အချိန်မှာသူကနောက်ထပ်တကယ်ပြောင်းလဲဖို့သူရဲ့စီမံကိန်းတွေဒီမှန်ချက်တွေအနာဂတ်ကိုချမှတ်သူချမှတ်ရုံနဲ့ပြည်သူကမဲပေးရုံနဲ့ပြည်သူပြည်သူကိုယ်တိုင်ကနောက်အနာဂတ်ကိုရွေချက်ကိုအောင်မြင်ဖို့အတွက်ပြည်သူကိုပေါင်းဖို့လုပ်ရဲဆိုတာကိုဒီကပြောလာပါဘူးဒါပါဘူးဉာဏ်ပညာကိုအသုံးချပြီးတော့ပြည်သူနဲ့ဒီကျွန်တော်တို့ကောင်းအောင်ကြိုးစားနေတဲ့အစိုးရနဲ့ကျွန်တော်တို့ကကြတော့ဟိုသတင်းသမားနဲ့နည်းနည်းမတူရတော့ဘူးကျွန်တော်တို့ကစောင့်ကြည့်ဝေဖန်တဲ့သဘောလဲရှိပေမဲ့ကျွန်တော်တို့ကဒီနှလုံးသားနှစ်ခုအစိုးရဆိုရင်နှလုံးသားနဲ့ပြည်သူရဲ့နှလုံးသားနှစ်ခုအဲ့ဒီနှစ်ခုပေါင်းကူပေးဖို့လည်းကျွန်တော်ကြိုးစားတာအဲ့ဒီခါမှာကျွန်တော်တို့ကအစိုးရဘက်ဖြစ်ခြင်းနဲ့ပြည်သူဘက်ဖြစ်ခြင်းအဲ့ဒါပေါင်းကူဖို့အဓိကကြိုးစားတာပါလူငယ်တွေအတွက်အခုလို့စာပေဟောပြောပွဲတွေနိုင်ငံတော်မှာပြုလုပ်ပေးနိုင်ရင်ပိုကောင်းမှာဖြစ်တယ်လို့ဟောပြောပွဲလာရောက်နားထောင်တဲ့ဦးသက်တင်ကအခုလို့ကြံပြုခဲ့ပါတယ်အခုလို့ပေါ့နော်ဗမာပြည်အနှံ့အနှံ့မှာပေါ့နော်ဒီကျွန်တော်နိုင်ငံကြီးတိုးတက်ဖို့အတွက်လူဟောပြောပွဲတွေစာပေဟောပြောပွဲတွေပြုလုပ်ပေးခြင်းအားဖြင့်ပေါ့နော်ဒီနေ့ခေတ်လူငယ်တွေဘုဒ္ဓသာတွေအများကြီးရမယ်တွေ့ကြုံနေရှိမယ်ပေါ့နော်ဒီစိတ်ဓာတ်တွေမြင့်မားလာမယ်ပေါ့နော်နောက်တစ်ချိန်ဒီလူငယ်တွေကပဲတိုင်းပြည်ကိုဥဆောင်ပြီးတော့ပြရမယ်လူတွေဖြစ်တဲ့အတွက်ကြောင့်နော်ဟိုပို့ပြီးတော့ဟိုရည်ရွယ်ချက်တွေထားပြီးလှုပ်ဆောင်စူးစမ်းနေတယ်လို့ကျွန်တော်ယုံကြည်ပါတယ်စာပေဟောပြောပွဲဒုတိယနေ့ဇန်နဝါရီ3ရက်နေ့မှာတော့ဆီယာမဒေါ်တန်းမြင့်အောင်နဲ့ဆီယာမဒေါ်ဆန်းဆန်းနဲ့တာယာဝတီတို့ကဆက်လက်ဟောပြောသွားမှာဖြစ်ပါတယ်